بسم الله الرحمن الرحيم الحمد لله رب العالمين والصلاة والسلام على نبينا محمد وعلى آله وصحبه أجمعين أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ألا لله الدين الخالص صدق الله العظيم وقال النبي صلى الله عليه وسلم إن الله طيب لا يقبل إلا طيبة Chicken Lisa Paro တာနာချစ်မိတ်ဆွေပေါင်းတို့ခင်ဗျာအခုတင်ဆက်မဲ့အစီအစဉ်ကတော့ကျွန်တော်တို့ရဲ့ဒီခမ်ကာဟာဆာနီယာကနေအပတ်စဉ်တောက်ကြနေညနေပိုင်းတင်ဆက်နေကြအစီအစဉ်တစ်ရက်ပဲဖြစ်တယ်ဒီလိုခန်ကာဆိုတဲ့ကျွန်တော်တို့တွေအမိပေးထားတဲ့ရိတ်တာဂီဟာစသဖြင့်အဓိပ္ပာယ်ရတဲ့ဤနေရာရဲ့အဓိက mission အဓိကအလုပ်ကတော့ဖြစ်စိတ်နှလုံးသားတွေဟာဘာသိရှင်အလ္လာဟ်ရှိမြတ်တဲ့ connection ဖြစ်ဖို့အတွက်ချိတ်ဆက်ဖို့အတွက်အဲ့ဒီအရှင်မြတ်ရဲ့နှစ်သက်မှုကိုရှေ့တန်းတင်ပြီးတော့ဘဝသက်တမ်းနေမွေးမြူနိုင်အောင်လေ့ကျင့်ပေးတဲ့ပြုစုပျိုးထောင်ပေးတဲ့နေရာဌာနတွေပဲဖြစ်တယ်ဒီချက်ဟာဆိုရင်လည်းပဲဒီဘောကအလ္လာဟ်နှစ်သက်ဖို့အတွက်မိမိရဲ့လုပ်ရက်တွေပြောဆိုမှုတွေကိုပြုလုပ်ကျင့်ဆောင်ခြင်းဟာဆိုရင်လည်းပဲတရားတော်လာတာဝန်တရက်လည်းဖြစ်တယ်ကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုအလ္လာဟ်ရှိမြတ်ကအမိန့်ရှိတော်မူတယ်قل إن صلاتي ونسكي ومحياي ومماتي لله رب العالمين لا شريك له وبذلك أمرت وأنا أول المسلمين صدق الله العظيم โอ้ချစ်နဗီတဲ့အသင်အနေနဲ့ပြောကြားလိုက်ပါတဲ့အသင်အနေနဲ့ဗာလဲပြောကြားလိုက်ပါတဲ့ဧကံငါရဲ့နမတ်တွေငါရဲ့ကူရ်ဘာနီတွေငါရဲ့ရှင်ခြင်းငါရဲ့သေခြင်းအားလုံးဟာအလ္လာဟ်အတွက်တာလင်ဖြစ်တယ်အဲ့လိုမိမိဘဝသက်တမ်းကြီးတစ်ခုလုံးရဲ့လှုပ်ဆောင်မှုတွေပြောဆိုမှုတွေလုပ်ရက်တွေအားလုံးဟာအလ္လာဟ်အတွက်ဖြစ်ဖို့ရန်ဟာကိုရမြတ်ကိုအလ္လာဟ်ရှိမြတ်ကစံနမူနာဖြစ်နေပြသခိုင်းပြီးတော့၎င်းကိုရမြတ်ရဲ့နောက်လိုက်တွေကိုလည်းပဲအဲ့လိုအရေးချင်းတွေရရှိအောင်ကြိုးစားဖို့အတွက်တာဝန်ပေးခဲ့ဒုမတာလေကျွန်တော်တို့ဟာတရားတော်လာအမိန့်ပညာချက်တွေကိုစိတ်ရောကိုယ်ပါအကောင့်ထဲဖော်နိုင်မှာဖြစ်တယ်တရားတော်လာအမိန့်ပညာချက်တွေကိုစိတ်ရောကိုယ်ပါအကောင့်ထဲဖော်နိုင်မှသာလေကျွန်တော်တို့ရဲ့တဦးတိုင်းတယောက်တိုင်းတဦးစီရဲ့လုပ်ငန်းဆောင်တာတွေကလည်းပဲတာယာနေမယ်ဖွံ့ဖြိုးတိုးတက်နေမယ်ကောင်းမွန်နေမယ်မှန်ကန်နေမယ်အဲ့လိုပဲမိသားစုတွေပတ်ဝန်းကျင်တွေမြို့ရွာနိုင်ငံကဘာစသဖြင့်ဒီစัจ java လာကြီးတစ်ခုလုံးဟာကောင်းမွန်စွာလည်ပတ်နေမှာဖြစ်တယ်အလ္လာဟ်ရှိမြတ်ကဒီသာသနာတော်ကိုအစ္စလာမ်ကိုချပေးခဲ့တာဟာပလီဝတ်ကျောင်းတော်မှာပဲထိုင်ပြီးတော့နမတ်တွေပဲဖတ်နေမယ်ဇီကီပဲစိတ်နေမယ်အဲ့ဒီအတွက်ပဲမဟုတ်ဘူးဒါဟာ system of life လို့ခေါ်တဲ့လူဘဝရဲ့ဖြတ်တန်းပုံဖြတ်တန်းနည်းလမ်းစဉ်တစ်ရက်ကိုအလ္လာဟ်ရှိမြတ်ကချပေးလိုက်တာပဲဖြစ်တယ်လူဘဝလမ်းစဉ်ကြီးတစ်ရက်ဖြစ်တယ်ယနေ့ကမ္ဘာပေါ်မှာအဲ့လိုလူဘဝရဲ့စစ်မှန်တဲ့လမ်းစဉ်လူဘဝရဲ့ရှုထောင့်ပေါင်းစုံပါဝင်သောရုပ်စွာဆုံးပြောရရင်အပေါ်အလေးစွန့်တာကစပြီးတော့ဟိုတမရအုပ်ချုပ်မှုရန်တရားအထိ
ယုံကြည်မှုကနေစပြီးတော့ကိုချင်းတီလာတိအကုန်လုံးပါဝင်တဲ့လူဘဝလမ်းစဉ်ကြီးတစ်ခုကိုကဘာကြီးတစ်ခုလုံးကလိုအပ်နေတယ်ဗျယနေ့ကဘာကြီးတစ်ခုလုံးကလိုအပ်နေတယ်အဲ့ဒီလမ်းစဉ်ကြီးဟာလူတယောက်တိုင်းကိုလည်းပဲအကျိုးပြုနိုင်ရမှာဖြစ်တယ်လို့မိသားစုတိုင်းမြို့ရွာနိုင်ငံအဖွဲ့အစည်းလူမှုပတ်ဝန်းကျင်စီးပွားရေးလူမှုရေးနိုင်ငံရေးအိမ်ထောင်ရေးစသဖြင့်အရေးကဏ္ဍတွေကျမ်းမာရေးပညာရေးကဏ္ဍတိုင်းမှာအကျိုးပြုနိုင်မဲ့ပြီးပြည့်စုံတော့တခုတည်းတော့လမ်းစဉ်အဲ့ဒီလမ်းစဉ်ကအားလုံးကိုလည်းခြုံငုံပြီးတော့သူဟာလမ်းပြပေးနိုင်မယ်အကောင်းဆုံးအကျိုးရှိဆုံးအရာကိုလည်းဖော်ပြပေးနိုင်ရမယ်အဲ့ဒီအောင်ကဘာကြီးကရှာဖွေတယ်ဗျရှာဖွေတော့ညာလည်းပဲကဘာကြီးကမတွေ့ရှိဘူးကဘာကြီးကပုံစံတစ်ခုလုပ်ပလိုက်တဘောကဝုပြုစုတောင်းရာအခန်းကဏ္ဍဘာသာရေးဆိုတဲ့အခန်းကဏ္ဍတတ်အုပ်ချုပ်မှုစီးပွားရေးဆိုတဲ့လူမှုဖွံ့ဖြိုးတိုးတက်ရေးဆိုတဲ့အခန်းကဏ္ဍတတ်တဘောကဘာသာရေးဆိုတဲ့အခန်းကဏ္ဍတွေကဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေခင်ဗျားတို့နဲ့ဆိုင်တဲ့အရာဖြစ်တယ်။ကျန်တဲ့လူမှုပတ်ဝန်းကျင်လှုပ်ရှားမှုတွေစီးပွားရေးလူမှုရေးပညာရေးအုပ်ချုပ်ရေးစသဖြင့်ကဏ္ဍတွေမှာခင်ဗျားတို့ဘာသာရေးဆိုင်ရာတွေနဲ့မဆိုင်ဘူး။ဘာသာရေးဆိုင်ရာအကမှလည်းပဲဟိုဘက်ကလူတွေနဲ့မဆိုင်ဘူး။အဲ့ဒီလိုမျိုးပုံစံနဲ့ပဲကျွန်တော်တို့ကဘာကြီးမှာပတ်ဝန်းကျင်မှာလွှမ်းမိုးနေတာပိုပြီးများတယ်အထူးသဖြင့်ကျွန်တော်တို့အနောက်တိုင်းရဲ့အခုလိုတရှိန်ဟုန်ထိုးလွှမ်းမိုးလာတဲ့ယဉ်ကျေးမှုနိစနစ်ကြီးကဒီအတွေးခေါ်ကြီးကိုယူဆောင်လာတာဟာတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ဘာသာရေးဆိုတဲ့ယုံကြည်မှုကိုလည်းပဲအခုလိုခုနကပြောလိုက်တဲ့လူမှုရေးစီးပွားရေးဘာသာရေးနဲ့ဘာမဆိုင်ဘူးငါတို့ရဲ့အကန့်ဟာဆိုတဲ့ဘာသာရေးဆိုတဲ့အရာကြီးဟာတဖြည်းဖြည်းနဲ့ဒါဟာလူအတိုင်းဝိုင်းကြီးကိုချုပ်ချယ်နေတဲ့ကျင်းမြောက်အောင်ပြုလုပ်ပေးနေတဲ့တိုးတက်မှုတွေကိုအဟန့်တားပြုနေတဲ့အရာတစ်ခုဆိုပြီးတော့တစ်ဖက်ကနေ mindset တွေလုပ်တယ်အတွေးခေါ်တွေ brain wash တွေလုပ်တယ်လုပ်တာဟာတော်တော်လေးအတိုင်းအတာထိရောက်ရှိသွားပြီးတော့ရုပ်ဝါဒီလို့ခေါ်တဲ့ဒီရုပ်ဝါဒကိုအဓိကထားတဲ့အတွေးခေါ်အယူအဆလောက်ရက်တွေဟာတနေ့တည်းတခြားကျွန်တော်တို့ရဲ့မိသားစုတွေအတွင်းထဲမှာတိုက်ခိုက်ရပြီဖြစ်တယ်။စိတ်စားဝင်ရောက်တဲ့အတိုင်းအတာမဟုတ်တော့တိုက်ခတ်လာပြီခင်ဗျ။ပြင်းထန်တဲ့မုန်တိုင်းတစ်ဖွဲတိုက်ခတ်လာပြီဖြစ်တယ်။အဲ့လိုပဲပွင့်လင်းမြင်သာမှုကြီးဘယ်လောက်ထိရရှိလာမလဲ။အဲ့လောက်ထိအဲ့ဒီတိုက်ခတ်လာမဲ့မုန်တိုင်းရဲ့ဓာတ်ကလည်းပဲတော်တော်ပြင်းထန်လိုက်ပဲခင်ဗျ။တွေးမြင်နေရတယ်။ရုပ်ဝါဒကိုအဓိကထားပြီးတော့ဘဝကိုဖျက်ဆီးနေတဲ့လူတွေဟာဒီရုပ်ဝါဒရဲ့ဆန္ဒအဲ့ဒီအရာကိုလည်းပဲမိမိစိတ်ကြိုက်နီးနဲ့ဖြည့်ဆည်းဖို့အတွက်သူတို့တွေစူးစမ်းလာကြတယ်အကွယ်ယုံကြည်မှုဆိုတဲ့အကြောင်းတရားတွေအကွယ်ဆိုတဲ့နေရာမှာဒီလောကကြီးကိုဖန်ဆင်းထားတာဟာဖန်ဆင်းရှင်ဟာရည်ရွယ်ချက်တစ်ခုနဲ့ဖန်ဆင်းထားတာဖြစ်တယ်အဲ့လိုပဲဒီလူသားရဲ့အစဟာဘယ်နေရာကနေစတင်ပြီးတော့ဒီလူသားရဲ့လက်ရှိရှင်သန်နေခြင်းဘဝရဲ့အဆုံးတတ်မှုဟာဘယ်လိုပုံစံဖြစ်မယ်အဲ့ဒီအဆုံးတတ်သေဆုံးသွားတယ်ဆိုတဲ့ဟာကြီးတစ်ခုဟာဒါဟာအဆုံးတတ်တယ်ဆိုတာမဟုတ်ဘူးနောက်ထပ်အဲ့ဒီမှာကဘာဆိုတဲ့တင်ချိုင်းမှာအဲ့ဒီနောင်တမလို့ဆိုတဲ့အခန်းကဏ္ဍတွေစသဖြင့်အဲ့ဒီကဏ္ဍတွေရှိသေးတယ်တဘောလူဘဝရဲ့ရှင်သန်ခြင်းဆိုတဲ့ရည်ရွယ်ချက်ကြီးအဲ့ဒီဟာပျောက်ဆုံးနေတဲ့ဖွံ့ဖြိုးတိုးတက်မှုလိုက်လုံးကြီးကတနေ့တခြားဖွင့်တကယ်ကိုကြီးမားလာပြီဖြစ်တယ်လူဘဝရဲ့ရှင်သန်ခြင်းရဲ့အတိတ်ဘယ်ကိုတချို့တွေကတော့ဖွင့်ဆိုမယ်စားတောက်တယ်နေထိုင်တယ်တွာလာတယ်ငွေကြေးဆိုပြီးတော့ဖွင့်ဆိုတွေလည်းဖွင့်ဆိုကြတဘောကမိမိရဲ့လူအင်ဆန္ဒတွေကိုဖြည့်ဆည်းဖို့အတွက်ရှင်သန်နေခြင်းဖြစ်တယ်မိမိစားဖို့တောက်ဖို့ဝိမယ်စင်မယ်ပျော်မယ်ပါမယ်ဒါဟာလူဘဝရဲ့
ရှင်တန်ချင်းရဲ့အဓိကဟာဒါပဲဖြစ်တယ်တချို့တွေကတော့စဉ်းစားမယ်လူဘဝရဲ့ရှင်တန်ချင်းဆိုတာတစ်ဖက်သားကိုလွှမ်းမိုးနေရမယ်နိုင်တဲ့စီးနေပြုလုပ်နေရမှာမှနဲ့အထက်စီးအားဖြစ်နေရမယ်စသဖြင့်စဉ်းစားနေတာလည်းရှိလိမ့်မယ်တဘောကမိမိရဲ့ဘဝရှင်တန်ချင်းဆိုတဲ့အရာနဲ့ပတ်သက်ပြီးတော့တိကျခိုင်မာတဲ့ရည်ရွယ်ချက်တွေမဟုတ်ဘဲနဲ့မိမိဘက်ကနေမိမိပုံဖော်ပြီးတော့အများကြီးပဲရှောက်လန်းနေကြတာတွေရှိတယ်ရှောက်လန်းနေကြတယ်အဲ့ဒီမှာအစ္စလာမ်တာနာတော်ကကြောက်ရောက်လာတဲ့အခါမှာလည်းပဲလူတွေကအခုလိုမျိုးဘဝရဲ့ရှင်တန်ချင်းဆိုတဲ့အခန်းကဏ္ဍတွေရဲ့ရည်ရွယ်ချက်တွေကိုလူတွေကမသိကြတော့အမျိုးမျိုးပုံစံတွေလုပ်လိုက်တယ်ဒါကဘာသာရေးဒါကနိုင်ငံရေးဒါကစီးပွားရေးဒါကလူမှုရေးစသဖြင့်ခွဲခြားပြီးတော့လူတွေရဲ့အုပ်ချုပ်မှုပြီးတော့လူတွေရဲ့သွာလာမှုစနစ်တွေဟာဆိုရင်လည်းပဲသူ့ဘောင်သူ့အကန့်နဲ့ဖြစ်သွားတယ်ဒါကဘာသာရေးဆိုရင်ဘာသာရေးအကန့်အတိုင်းတာဒါဒီဘက်ဆိုဒီဘက်အကန့်အတိုင်းတာစသဖြင့်ပေါ့အဲ့ဒီຢာတွေကတမိုင်းအကြောင်းခံတရားကိုကြည့်လိုက်ပဲဆိုပြရင်လည်းပဲအစ္စလာမ်တာနာတော်အရင်မှာကြောက်လာခဲ့တဲ့တာနာတွေနဲ့ပတ်သက်ပြီးတော့လေ့လာလိုက်တဲ့အခါမှာဒီလောက်ထိအခန်းကဏ္ဍတွေပြည့်စုံစွာနဲ့ပါဝင်တာမတွေ့ရအောင်တချို့တော့စေတမန်တော်တွေရဲ့စီမာဥမာဖြစ်ချို့စေတမန်တော်တွေမှာတမန်တော်အီစာကအိမ်ထောင်လည်းမပြုခဲ့ဘူးအဲ့မှာအိမ်ထောင်ရေးအခန်းကဏ္ဍတွေနဲ့ပတ်သက်ပြီးတော့ဘာတွေပါလာအဲ့လိုပဲသူ့ရဲ့ဘဝတတမှာစစ်စင်နွဲမှုစသဖြင့်ပေါ့အဲ့ဒီလိုမျိုးအခန်းကဏ္ဍတွေမပေါ့အဲ့မှာတခြားတော့အခန်းကဏ္ဍတွေစီးပွားရေးဆိုတဲ့အခန်းကဏ္ဍစသဖြင့်ဒီຢာတွေလည်းမပါဝင်လာတော့နောက်နဗီတမန်တော်တွေမှာကြီးလိုက်ပဲဆိုလဲအဲ့လိုပဲဘဝရဲ့လိုအပ်ချက်ရဲ့ရှုထောင့်ပေါင်းစုံပါဝင်မှုကမတွေ့ရအောင်တစိတ်ဒေတာအဲ့လိုပုံစံတွေနဲ့ပဲတွေ့ရတာဖြစ်တယ်၎င်းနဗီတမန်တော်တွေစေလွတ်ချင်းခံရတဲ့ပုံစံကိုကလည်းပဲထိုနည်း၎င်းပဲနေရာဒေတာတစ်ခုအတွက်လူမျိုးစုတစ်စုအတွက်အချိန်ကာလတစ်ခုအတွက်ဆိုပြီးတော့စေလွတ်ချင်းခံရတော့သူတို့ရဲ့စေလွတ်ချင်းခံရတဲ့တောင်းပေးချင်းခံရတဲ့အတိုင်းအတာနဲ့အညီသူတို့ကိုချပေးတဲ့စီးမြင့်ကလည်းပဲအဲ့ဒီတိုင်းပဲဖြစ်ခဲ့တာဖြစ်တယ်အဲ့ဒီတိုင်းပဲဖြစ်ခဲ့တာကျွန်တော်တို့တွေလွယ်ကူနားလည်ရမယ်ဆိုရင်ကျွန်တော်ပေါင်းဝန်းကျင်မှာဘယ်ပြည်နယ်ဝင်ကြီးချုပ်ဆိုရင်တဘောကအဲ့ဒီပြည်နယ်ရဲ့အတိုင်းအတာနဲ့ကိုက်ညီတဲ့တာဝန်လဲပေးသလိုလုတ်ပိုင်ခွင့်လဲပေးထားတယ်အဲ့ဒီပြည်နယ်အဲ့ဒီအတိုင်းအတာနဲ့ကြော်ပြီးတော့လဲလုံလို့မရသလိုသူ့ကိုစီးမြင့်ဥပဒေကလည်းပဲအဲ့လိုမပေးထားအောင်အဲ့ဒီမှာနဗီအဲ့ဒီယာကိုကြည့်ပြီးတော့ဒီပြည်နယ်ရဲ့ဝီကြီးချုပ်ကတနိုင်ငံလုံးအုပ်ချုပ်ချင်တယ်ဆိုလုံလို့မရအောင်တော့ဘာသူ့နယ်သူ့အတိုင်းအတာနဲ့သူရှိသွားတယ်အရေးကြီးကစေတမန်တော်တွေယူဆောင်လာတဲ့ဖန်ဆင်းရှင်ချပေးထားတဲ့စီးမြင့်ဥပဒေတွေဘဝနီလာနေဆိုတာထိုနည်း၎င်းပဲနေရာဒေတာတစ်ခုအချိန်ကာလအတိုင်းအတာတစ်ခုအတွက်ဖြစ်တဲ့လူမျိုးစုတစ်စုအတိုင်းအတာအတွက်ဖြစ်တယ်တမန်တော်ဂျီဇက်နဲ့ပတ်သက်ပြီးတော့တွေ့ရတာဆိုအကြောင်းအရာဘယ်လောက်ထိတွေ့ရလဲဆိုရင်သူ့အနေနဲ့တတရားကိုသွားတယ်သွားတော့အမှဂျူးလူမျိုးမဟုတ်တဲ့အမျိုးသမီးတူကရောမလူမျိုးတွေနေမှာပေါ့သူကလာပြောတယ်ကျမသမီးမှာပယောကစားတစ်ဖြစ်ပေါ့မကောင်းဆိုးဝါမိစ္ဆာတွေအရမ်းပဲအနောက်ရှက်ပြုတယ်အဲ့ဒီရမှာကိုတော့အနေနဲ့လာပြီးတော့ဒီဟာကိုပေါ့နော်စုတောင်းပေးပါအောင်ပြုလုပ်ပေးပါအောင်ဆိုတော့အဲ့လိုပေါ့အတိတ်ပဲဆိုလိုရင်းပေါ့လေအဲ့ဒီမှာတခုပြောပြမယ်အဲ့ဒီမှာဗာလဲဆိုတော့တမန်တော်အီစာပြောလိုက်တယ်ငါကတော့ဂျူးလူမျိုးတွေအတွက်ပွင့်ပေါ်လာတာဖြစ်တယ်အဲ့ဒီပေါ်မှာဒီဂျူးလူမျိုးတွေအတွက်ဘယ်ကအတွက်လုတ်ပိုင်ခွင့်ရှိလိမ့်မယ်ဘလို့ပဲချမ်းသာပေါ့အဲ့လိုလေးတဲ့ပြောပြလိုက်ပဲလေဟိုဘက်ကလာပြီးတော့တောင်းဆိုတဲ့အမျိုးသမီးရဲ့ယုံကြည်ချက်ကပြင်းထန်နေတော့အေးမင်းရဲ့ယုံကြည်ချက်ဒီလိုရှိနေမယ်ဆိုရင်တော့မင်းအနေနဲ့အဲ့ဒီမိစ္ဆာကိုမောင်းထုတ်နိုင်မှာဖြစ်တယ်အဲ့လိုတော့ပြောပေးလိုက်တယ်တဘောကနဗီတမန်တော်တွေစေတမန်တော်တွေကသူ့နယ်နမိတ်နဲ့သူ့အချိန်ကာလနဲ့သူ့ရဲ့အတိုင်းအတာနဲ့သူစူးစမ်းမှုတွေပြုခဲ့ရတော့အဲ့ဒီနယ်နမိတ်ကတ်တက်မှုနဲ့အညီသူတို့တွေကိုဥပဒေတွေချပေးလိုက်တယ်အဲ့ဒီဥပဒေကအမြဲတမ်းအတွက်မဟုတ်ဘူးနေရာတိုင်းအတွက်မဟုတ်လူမျိုးစုတိုင်းအတွက်မဟုတ်ခဲ့ဘူးသို့တော့အစ္စလာမ်တာနာတော်ကိုအလ္လာဟ်မြတ်ကချပေးတဲ့အခါမှာကုရ်အာန်ကျမ်းတော်မြတ်ကိုနောက်ဆုံးကျမ်းဖြစ်တဲ့ချပေးတဲ့အခါမှာကုရ်အာန်မြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်ကိုနောက်ဆုံးစီတမန်တော်ချုပ်ဖြစ်တဲ့ချပေးတဲ့အခါမှာသူကကဘာကြီးတစ်ခုလုံးအတွက်အ
ချိန်ကာလတိုင်းအတွက်လည်းဖြစ်တယ်လို့နေရာဒေသတိုင်းအတွက်လည်းဖြစ်တယ်အချိန်ကာလတိုင်းအတွက်လည်းဖြစ်တယ်နေပေါင်း1400အရင်ကဆိုပြီးတော့ဒီချမ်းကိုဒီအစ္စလာမ်ကို ending ဖြစ်သွားပြီဟောင်းသွားပြီအစ်စ်လောက်ရတော့မယ်ဒါလည်းမဟုတ်အဲ့လိုပဲအာရဗ်မှာပေါ်ခဲ့တယ်ငါတို့ဒါမြန်မာနိုင်ငံနဲ့ဘာမှ fitting မဖြစ်ဘူးအဝင်ငွေကြမဖြစ်ဘူးအမေရိကနဲ့အဝင်ငွေကြမဖြစ်ဘူးဩစတြေးလျနဲ့အဝင်ငွေကြမဖြစ်ဘူးတရုတ်နဲ့အဝင်ငွေကြမဖြစ်အဲ့လိုလည်းမဟုတ်အစ္စလာမ်ရဲ့စီးမြင်းတွေဟာတကယ်ကိုလေ့လာကြည့်လိုက်မယ်ဆိုရင်တကမ္ဘာလုံးခြုံပြီးတော့ဒါဟာကြောက်ရောက်လာတာဖြစ်တယ်ကုရ်အာန်မြတ်ကိုလည်းပဲအလ္လာဟ်မြတ်ကဆေလို့တဲ့ခါမှာဝမာအာရ်ဆလနာကအီလာရဟ်မတ်လ်အာလမီအိုချစ်နဗီအသေးကိုဆေလို့လိုက်ရတာဟာစัจ java လာတခုလုံးရဲ့ဂိူနာတော်ရှင်ဖြစ်တဲ့ဆေလို့လိုက်ရတာဖြစ်တယ်စัจ java လာတခုလုံးဆိုပြီးပြောအဲ့ဒီကိုတော်ပဲအလ္လာဟ်မြတ်ကပွင့်ပွင့်လင်းလင်းနဲ့လူသားတစ်ခုလုံးသိအောင်လူသားထုတရက်လုံးယနေ့ခမားကျွန်တော်လဲပါဝင်သလိုနောက်ပေါ်ပေါက်လာမဲ့ဝေးဖွားလာမဲ့လူသားထုတရက်လုံးလဲပါဝင်တယ်ကုလ်ယာအယူဟန်နတ်စ်အိုချစ်နဗီအသည့်အနေနဲ့ပြောလိုက်အိုကဘာလူကဘာရာအပေါင်းတို့အင်နီရဆူလုလ္လာဟီအီလိုင်ကွမ်ဂျမီအာဧကငါတမန်တော်သည်ငါသည်အသင်တို့အားလုံးထံမြန်မာနိုင်ငံလူတွေအတွက်တော့အမေရိကအတွက်ကောတရုတ်အတွက်ကောချိုင်းနာအတွက်ကောဩစတြေးလျအတွက်ကောအာဖရိကအတွက်ကောအကုန်လုံးပဲဘယ်နေရာဘယ်ဒေသဘယ်အချိန်ကာလဖြစ်ကဘာတီတွေ့ပေါ်ဖွားကြီးပြလာပဲလူသားထုအားလုံးအတွက်စီလွတ်ချင်းခံရတဲ့ဖာဇီရှင်ရဲ့နောက်ဆုံးစီတမတော်ချုပ်ဖြစ်တော်မူတယ်ဆိုပြီးတော့ကြီးညာခိုင်းတယ်ဗျဒီကျမ်းတော်မြတ်ဟာဆိုလည်းပဲထုံဒီ၎င်းပဲစัจ java လာတစ်ခုလုံးကိုအင်ဟူအီလာဇစ်ကရွန်လလ်အာလမင်ဆိုပြီးတော့စัจ java လာတစ်ခုလုံးကိုပေးတဲ့ message ဖြစ်တယ်သင်ခန်းစာဖြစ်တယ်ကဘာကြီးတစ်ခုလုံးတဲ့ message သင်ခန်းစာဖြစ်တယ်ဆိုပြီးတော့ကုရ်အာန်ကလည်းပဲအဲ့ဒီပုံစံကိုဖော်ပြထားတယ်ဗျအဲ့ဒီပုံမှာအစ္စလာမ်ရဲ့အမိန့်ပညာချက်တွေအနစ်သာရတွေအဲ့ဒီຢာတွေဟာအချိန်ကာလနေရာဒေသတိုင်းအတွက်ဖြစ်တယ်အချိန်ကာလနေရာဒေသတိုင်းအတွက်ဖြစ်တယ်အဲ့လိုပဲအစ္စလာမ်ကိုကျွန်တော်တို့တွေကစဉ်းစားတဲ့အခါမှာလေ့လာတဲ့အခါမှာလည်းပဲဒီအချက်ဒီပုံစံကိုကျွန်တော်တို့ဟာမေ့လျော့လို့မရဘူးဘယ်လောက်ထိတိုင်းမှာဆိုကျွန်တော်တွေနဲ့ဒီနေ့လေလေးပဲစာပိုက်လေးတစ်ခုဆရာကြီးမောင်လောနာဆယက်အဘူလ်ဟာဆန်အလီနဒီရဟမတ်တူလာအလိုင်ရဲ့ရေးသားထားတဲ့စာပိုက်လေးတစ်ခုဖတ်ရတယ်တော်တော်လေးပဲကောင်းတယ်ဗျကောင်းတာမှဘယ်လောက်ထိကောင်းလဲဆိုကျွန်တော်တို့တွေရဲ့နိုင်ငံပေါ့ဗျာဒါကဘာကြီးတစ်ခုလုံးနဲ့မပြောသေးဘူးကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့အစ္စလာမ်ဘာသာဝင်တွေအတွက်ဒါဟာဆေးတဖွဲပဲအသွေးအခေါ်နဲ့ပတ်သက်ပြီးတော့လမ်းပြဆေးတစ်ခွက်လိုပဲဆရာကြီးကဘာမိတ်ရှိလဲဆိုတော့ကျွန်တော်တို့တွေတဲ့ဒီနိုင်ငံမှာနေတယ်နမတ်5ကြိမ်ဖတ်ယုံတင်မဟုတ်ဘူးတာဂျွတ်တွေပါဖတ်မယ်ညမှာတာဂျွတ်တွေပါဖတ်မယ်ဒါပေမဲ့အဲ့လိုဖတ်တော်ညာလည်းပဲဆရာစီရှူအိုးလို့ခေါ်တဲ့နိုင်ငံရေးနဲ့ပတ်သက်ပြီးတော့အတိနိုးချမှုတွေမရှိဘူးနိုင်ငံရဲ့အခြေအနေတွေမိမိနေထိုင်ရာနေရာဒေသရဲ့အခြေအနေရဲ့ဖြစ်ပေါ်လာပုံပြောင်းလဲနေပုံစသဖြင့်အဲ့ဒီຢာတွေကိုကျွန်တော်တို့ဟာမတိကြေးကြုံပြုတ်ပြီးကိုယ်နဲ့မဆိုင်သလိုနေထိုင်လိုက်မယ်ဆိုရင်တဲ့ခမားကျွန်တော်ဖတ်နေတဲ့နမတ်5ချိန်ထားလိုက်အောင်တဲ့တစ်ချိန်တော့ဖတ်ဖို့ခက်သွားလိမ့်မယ်တော်အတိတ်ပဲရှိတဲ့စကားဗျဆရာကြီးကဒါခမားနိုင်ငံရေးသမားတယောက်မဟုတ်ဘူးတော့ဆရာကြီးဒီစကားကိုပြောတာဆရာကြီးကတကယ်တမ်းဆရာကြီးကိုကြည့်လိုက် तू ကစာအုပ်စာပေရေးသားပြီးတော့တင် जा ပို့ချပြီးအလာလုပ်တဲ့အတိုင်းဝိုင်းကလာတာဒါပေါ့အလာလုပ်လို့ဆိုခန်ကာအတိုင်းပါဆရာကြီးရဲ့ခန်ကာလည်းကျွန်တော်တို့တွေနေခဲ့တယ်အဲ့ဒီခန်ကာရဲ့အဆက်ဆက်နဲ့ပဲယနေ့ကျွန်တော်ရဲ့ခန်ကာဟာဆန်နီယာအဲ့ဒီဟာဆန်နီမျိုးနွယ်စုအဲ့ဒီကိုတော်မြတ်ရဲ့ညီတော်ဟာဆန်နီဟာဆန်ရဲ့မျိုးနွယ်စုအဲ့ကနေဆက်ပြီးတော့ပဲကျွန်တော်ရဲ့ဒီခန်ကာကိုကျွန်တော်ဒီကနေအမိပေးထားတယ်အဲ့ဒီမှာဆရာကြီးကအဲ့စကားပြောလိုက်တာတော်တော်လေးကိုဒါကကျွန်တော်တို့အတွက်ကျွန်တော်ခံစားမှုကတော့တော်တော်လေးကိုဒါငါတို့တော်တော်လိုအပ်နေသေးပါလားဒါတိမကတဲ့မောင်နာဟိုဆိုင်အမမဒနီရဟမတ်တူလာအလိုင်ကဒါဆရာကြီးရဲ့ဆိုဆရာမဒါလုံဒီယိုဘာဒီယဆိုလေတကယ်ပုဂ္ဂိုလ်ကြီးအလားရဲ့အချစ်တော်ကြီးအိန္ဒိယနိုင်ငံလွတ်လာရေးမှာထိတ်ဆုံးကပါဝင်ခဲ့တဲ့ပုဂ္ဂိုလ်ကြီးရတယ်ပဲဘာပြောလဲဆိုရင်
Generally, Islanga pre like the town would the answer solo yemobia. Namas Rosari de Mohobu. Mimi Netaya Nia Detaya Siboy Nagaye Lumu Pina Sadapi. Yadi tote Pupio Moody, Alo Haleve, General Fara is Tawun Hema Pawene. The Kego Daya. A young baby. Tis a guardia. Chile Mesu, Daria, Nagaye the Matio is a gam hobuno. The Lumu the Matio is a gamu. The Praita Besu, the Matio is a gamu. Commiato of Pawinchima Pio in the Bada Yit Matio, Bada Ima Bada Yi Low Wako. They met a Kulu Adwara Bales or Chinoru and Nale Mudkua. Islam which Chinoru Nale Posanga. Islam Nale Kaine Posa Nichinoru of Chimene. Dachinoru to Ane Islam Tugo Nale Kaina Ya you are Lazina Ama Nuda Hulu fi Silmi Kafa. Islam Tego Chezo Gauzo way. Islam Dego Chezo Gauzo, Islam Bulu Chezo Gauzo Wimele. Islam Kuna Piore. Jinge Sona Logani Sabi Documia Low Wako, Tamara Paleti, Ganda Alo Bow. Ariari Alo, Genoruga, Genorune, Balauti, Titui, that side Mupinable, Ariari Alo, Genorua, Islam Piata Tare, Nisne de Genoru, Low Nayame. Yanich Islam Chowni, Mati Jamuri, Matochila, Kitabu Tohara, Tashin Tampiamu Kanganda. Gola Wuzulo da Yechura, I go a Jerry Bari Sona, any de Pete, Baluri Shaw, put a combare, Pay Namas Pata, Rosatara, Zakapira, Haj Luta, Nikapio, Tamia Mingla, in a Patadea, Quashimpia Sechi in a Patadea, Ilube, Siboy in a Patade Kangana, chain to a Mune Patade Kangana, Siboy Sure Kangana Maroma, Mumube, Kuzle, Luepione Ganda, Shea, Lote Ganda, Balu Ganda, Yahweh Mumabolo Sika, Chelete Piame, Mati de ya, Taina Mati de ya, Yanda Mine Lolo Miabu, Emma Lenya Mine Lolo Miabu, Balumupo the Suno Pine, Belo Suno Paimu, Belu Yarego, Yahweh Paukalu Yare, Belu Yare, Yahweh Paukalu Miabu, the Una Pesar people, any Ine Padro, any Mama, Galudia, Kadi, Jasomu, Taita, the Asi ye, Sure, Hodut Sure, Kanga Nile Pare. Hodut the Asi ye, Jet Taude Lubolobio, Pidane Peme. Long as I looked at you, Matiaso swear at the bad with Peter Juno like this, Luta Moody, Pietore, be now so, maybe Muita the Trace hung up at the bad to Tobi Tikai there. I look at my Bonori Loveless, Saturday. A colo mechna, a tree Peter Gandari. A colo me. Tiaro, a new boy, no Ache Kangandari, the Kuma Machao. General, the Tabata Chandi Master, Colo Pare. Any area Bayani, Tono Dale. The Korajano Miane, Koromia Sunatos with Lanzingari, Tono Tarapit. Dima Islam na. Dajamulo Islam was Sezavi, so Macy Bonokumia, Generuriha. PP zones are the shootout balls of Sezabu to AG. Pero Islam na. Do an international universal mono, religion local, such a wall at the Kulone, a PV Saya Bada Diave. Kamalo the Kulo to Esu. Any Boba Mimi. Ami, Mimi a Yati chet, now so Mimi a Mazahab Sure Posa the Kutan Roma, General Islamia Poyeko. Porchin the Polumia. Now go on your later. Go on your later. Yanichinorurie, Bawichima, research Arnera, the PV the 2 yard. 2 be the rabbi say. Islamo, Nine Chuchun and Lila Mu are Nela Lily, Apoya Tamaga Shanga Posani Lila Lily, Genoruria. Champion Lare Tadana, you know, Jim Yawswan, Pilo Lara, 2 yard. The PB net Generuri never side the Lube. The Paratiaru, touch Amares, Luria, Boye, Totemuye, Low Shamuye, Boye, a Kanga Nama, Chile is to a Lambania Mawashi, Congo Biomes. Lambania Mashi. Any Boba Baptila, Islam Boba Yoji, say Chamu, the PB net Concan Lare. A 2 to music did him. Islam Yoji, say Chamu, a Chasilare. Islam Surah Shesia Yard Kupilare. I got him at the Pagani, Muslim Surah Balo Situ Ichari, Pit de Balo, so young de Pite, Panya Sobiro, Islam will Moutare Luria, Vidia Jamuria Pilare. Musalmanga, Islam ye Posa had the Pivine Bari Pilales with the Charchalu when Lumuzu Zoo, Gandata Kuye, Hari Be, Dagabalo, Saya, Dahachala, Hatagabalo, Limpiame, I don't say you Machiro. Any Marchojo Pocori, so. Di Gandari Muslim ko Sindago million dollars subiro Saudi. She applied Mother Hasir al Alam bin Haitatul Muslimin subiro. Kamadia Muslim ye
ကြာရှုံးသွားတဲ့ပုံမှာဘာဆိုးကျိုးတွေနဲ့ရင်ဆိုင်ခဲ့ရလဲအင်ရှာလာအဲ့ဒီအကြောင်းအရာနဲ့အဲ့ဒီစာအုပ်နဲ့ပတ်သက်ပြီးတော့လေကျွန်တော်အနေနဲ့အင်ရှာလာရှေ့မှာ live အင်ရှာလာလာပဲအဲ့ဒီစာအုပ်ကိုလည်းဆရာကြီးမော်လနာဆယက်အဘူလ်ဟာဆန်အာလီနဒွီဟာဆန်နီနဒွီရဟမတုလာအလိုင်ကရေးသားပြုစုခဲ့တာဆရာကြီးရဲ့အတွေးခေါ်ယက်တီချက်တွေအများကြီးသိရတယ်အဲ့လိုပေါ့ကျွန်တော်တို့တွေကလာရရှိထားတဲ့သာသနာတော်ကြီးဟာတကယ်ကိုပြည့်ပြည့်စုံတဲ့သာသနာတော်တစ်ခုဖြစ်တယ်အဲ့ဒီသာသနာတော်ကိုကျွန်တော်တို့ကစိတ်ရောကိုယ်ပါလိုက်နာလိုတဲ့စိတ်ခင်ဗျားမှာကျွန်တော်မှာတကယ်ရှိတယ်ဆိုရင်တဘောကနမတ်ဖတ်တယ်ပေါ့ဗျာအများဆုံးကျွန်တော်သိတယ်နမတ်ဖတ်တယ်မေ့လျော့တဲ့စိတ်နဲ့မဟုတ်ဘူးတကယ်ကိုအလ္လာဟ်နှစ်သက်ဖို့အတွက်ဆိုပြီးခင်ဗျားကျွန်တော်ကနမတ်ဖတ်လို့တယ်အဲ့ဒီရည်ရွယ်ချက်ရဲ့ခံစားချက်နဲ့ပဲကျွန်တော်တို့ကလှုပ်လို့တယ်မလှုပ်လို့တဲ့လူဘယ်လိုရှိမလဲတကယ်ကိုအလ္လာဟ်ဘက်ကိုအာယုံပြုတ်ပြီးတော့ဒီဇိုင်းမမနဲ့လှုပ်ဖို့အတွက်ဟာတာဝန်ရှိတယ်ဆိုတဲ့အသိရှိတဲ့လူကတော့နမတ်ကိုအာယုံစိုက်ပြီးတော့အလ္လာဟ်ဘက်ကိုအာယုံပြုတ်ပြီးပဲဖတ်ချင်တာပေါ့ဒါပေမဲ့အာယုံကပြုတ်ဖို့အတွက်ခက်သွားတယ်အာယုံတွေပြန့်သွားတယ်အဲ့လိုမဟုတ်ဘူးတကယ်ကိုအာယုံပြုတ်မှုအပြည့်နဲ့နမတ်ကိုအီဘာဒတ်ဆိုတဲ့အလ္လာဟ်ရဲ့အမိန့်တွေကိုနမတ်ဆိုတာဒါအဲ့ဒီအမိန့်တွေထဲကတစ်ခုပဲအမိန့်တိုင်းကိုအဲ့လိုနာခံရမှာအန်တအဘူဒလ္လာဟ်ကအန်နကတရာဆိုတဲ့အတေဟာဖန်ဆင်းရှင်အမိန့်ကိုနာခံမယ်လုံးဝကိုပြဖို့နာခံတော့အီဘာဒတ်လို့ခေါ်တာတရီကွန်မူအဘဒ်လို့ခေါ်တယ်လုံးဝကို highway လမ်းပေါ့ဗျာဖြောင်းဖြူးပြီးလုံးဝကိုညီပြီးတော့ပြိနေတဲ့လုံးဝလမ်းမျိုးကိုဘာလို့ခေါ်လဲတရီကွန်မူအဘဒ်အဲ့လိုပုံစံမျိုးနဲ့ဖန်ဆင်းရှင်အမိန့်တွေကို order ကိုပါလဲဘယ်နေရာဘယ်အချိန်မှာပဲပေးလုံးဝမြေဝယ်မကျနာခံနေတယ်ကအန်နကတရာအတင်ကအဲ့ဒီရှင်မြတ်ကိုတွေ့မြင်နေတကယ်လို့ဆိုတဲ့ခံစားချက်မျိုးအမြင်မျိုးနဲ့ခဝတ်တာဖြစ်ရမယ်ဖအင်လမ်တကွန်တရာအကဲအတင်ကအဲ့ဒါကိုမြင်နေတယ်အရှင်မြတ်ကိုမြင်နေတယ်ဆိုတဲ့အာယုံမျိုးယုံကြည်ချက်မျိုးအတိုင်းတာအထိမဖြစ်နိုင်ဘူးဆိုရင်ဖအင်နဟူယာရာကအဲ့ဒီအရှင်မြတ်ကအတင်ကိုကြည်နေတယ်မြင်နေတယ်ဆိုတဲ့အရေးချင်းနဲ့တော့အတင်ပြုလုပ်နိုင်ရမယ်အဲ့လိုအစစ်တောင်းကိုလည်းတရားတော်ကတောင်းဆိုထားတယ်ခင်ဗျတောင်းဆိုထားတယ်အတွင်းကောအပြင်ကောကိုရောမြတ်မုဟမ္မဒ်ဆလ္လာလာဟူအလိုင်ဝါဆလမ်အမိန့်ရှိတဲ့ဆွလူကမာရာအိုင်တူမူနီဝဆလီနာတမန်တော်နမတ်ဖတ်တာကိုတွေ့မြင်ထားတဲ့အတိုင်းအတင်တို့လိုက်ဖတ်ကြဆိုပြီးတဘောကတမန်တော်နမတ်ဖတ်တဲ့ပုံစံကရူကူတွေဘယ်လိုလုပ်လဲစဂျဒါတွေဘယ်လိုလုပ်လဲ၅ချိန်ဝုပြုမှုပုံပန်းတရာတွေရှိတယ်ဥချတဲ့ပုံစံရူကူလုပ်တဲ့ပုံစံအဲ့ဒီအပေါ်ယံဒရန်တစ်ခုကိုပဲပြောတာမဟုတ်ဘူးစိတ်ဘိုင်းဆိုင်ရာယုံကြည်မှုဘိုင်းဆိုင်ရာဘယ်လိုပုံစံနဲ့ကိုတော်ထားရှိခဲ့လဲအဲ့ဒါတွေလည်းပါဝင်တယ်အတွင်းကောအပြင်ကိုတော်ဘလို့အာယုံပြုတ်ပြီးတော့ဘလို့စိတ်ဝင်စားပြီးတော့ဖတ်တာလဲအဲ့ဒီຢာတွေကိုကျွန်တော်တို့ဟာသင်ယူဖို့အရေးကြီးတယ်ခင်ဗျလိုအပ်တယ်ခင်ဗျဒါလည်းသင်ယူရမယ်ကန္ဓာတွေမှာပါဝင်တယ်ဒါဟာမော်လီဆတ်တွေအတွက်ပဲဆိုင်တာမူဖတီဆတ်တွေအတွက်ပဲဆိုင်တဲ့အရာတစ်ခုမဟုတ်ပါဘူးသူတော်စင်လိုက်ကျင့်ကြံတဲ့လူတွေအတွက်ပဲဆိုင်တာမဟုတ်ပါဘူးယနေ့အဲ့ဒီကန္တာဟာဆိုရင်လည်းပဲဒါလည်းကျွန်တော်တို့ယုံကြည်မှုရဲ့ပြည့်ဝတဲ့အဆင့်တန်းတစ်ခုဖြစ်တယ်ယကင်ဆိုတဲ့ယုံကြည်မှုကျွန်တော်တို့လိုအပ်တယ်ခင်ဗျစောဘာဆိုတဲ့ဗာလဲကျွန်တော်တို့ဒီမှာကိုယ့်ကိုထိန်းချုပ်နိုင်တဲ့အရေးချင်းစောဘာဆိုတာကိုယ့်ကိုထိန်းချုပ်တာကို control လုပ်တာကိုပြောတာလူတိုင်းအခုတချို့တော့ပြစ်မှုတွေကိုမလုပ်ဘူးဆိုတာကိုယ့်ကိုထိန်းချုပ်ထားလို့ပေါ့တချို့ဒူးစရိုက်တွေလူတွေမလုပ်ချင်လို့မှမဟုတ်တာလုပ်ချင်တာပေါ့ဒါပေမဲ့ဗာလဲဖန်ဆင်းရှင်အကြောက်တရားဆိုတဲ့ဟာမရှိတဲ့လူတော်ကလူမြင်ကွင်းမှာဖြစ်နေတယ်ကွာလူတွေမကောင်းမှုဖြစ်လိမ့်မယ်နာမည်ထွက်သွားရင်မကောင်းဘူးစားတစ်ဖြစ်အဲ့ဒီလိုကိုယ့်ကိုထိန်းချုပ်ပြီးတော့သဘောကထိန်းချုပ်မှုဆိုတာလိုကိုလိုအပ်တယ်ယနေ့ကျွန်တော်တို့လမ်းလေးဖြတ်တာတော့ကြည့်လိုက်လမ်းလေးစုံနေရာမှာကြည့်လိုက်တစ်ဖက်ကမီးစိမ့်နေတစ်ဖက်ကမီးနီပြထားတယ်မင်းဖြတ်ချင်လဲဖြတ်လို့မရဘူးမီးနီပြနေတယ်မီးစိမ့်နေသွားပြီးမှမင်းအလဲကြမှာမင်းဖြတ်လို့ရမယ်တဘောကကိုယ့်ထိန်းချုပ်မှုဆိုတာကဘာကြီးရဲ့လိုအပ်ချက်ကြီးတစ်ခုပဲသာသနာကလည်းအဲ့ဒီအတွက်ကြောင့်မို့လို့စောဘာဆိုတဲ့အရာကိုတရားတော်ကလည်းတိုက်တွန်းထားတာအင်နမာယူဝဖာဆာဘီရူနာအဂျရဟွမ်ဘီဂိုင်ရီဟိဆာစောဘာလုပ်တဲ့လူကိုထိန်းချုပ်တဲ့လူတရားစည်းပေါင်အတွင်းထဲမှာကိုထိန်းချုပ်ထားတဲ့လူကအနိုင်မဲ့အတိုင်းတာမတိအတိုင်းမတိချီးမြှင့်ခြင်းခံရလိမ့်မယ်ဆိုအင်နလ္လာဟ်မအဆာဘီရီဧကအလ္လာဟ်ရှင်မြတ်ဟာစောဘာလုပ်တဲ့လူကိုတရားစည်းပေါင်အတွင်းထဲမှာထိန်းချုပ်ထားတဲ့လူတွေဟာအလ္လာဟ်နဲ့အတူရှိနေမယ်အလ္လာဟ်ကသူတို့နဲ့အတူရှိတယ်တဲ့ပြောသွားတာ
Allah Bale, Eddie Luine at Dushi, Toyon Dio Yechimo. Yechimo. Eddie Yechine, Shima be Kamiachanoga. The Asibo, Lida Luyama. Eddie Gogo, Taicho, like Yechim she bene. Generale, a cool pioni, a horny, a Kamiaru not only, but do not on Jimle. Spoil Jobs the pioni daddy. But what he low geo the charger chainy. But no epi tiaro, a maniaco, Nakaneniama. General, ye, Senia. Mo, Goya Biza the Kuye, Sandalo, Downso Mulomio, low night Yichinga Machide. Eddie Pomaco, choke TV, the minute so eat a chane, the man the master Payama. A low yardy, Mayabu. Lanya Lai Yare. Remember Yabu. Macona lochin and yellow teaching and not out in it. Time a low like boo. Pay yarally. A time machine woo so if I pit wale. Eraga Lua Juviadwala. Yet a you about a Julo corale, a time machine lo cola. A time machine. A use of maybe tea a golo show loader. Duma, Masenzabu, a time logo. That I can't go the Churia Balo definition pull a dealer. Aklunza, I call locore. Cal Odio cheated Jewobia. Chow down. Chow down only, Aklungo, chow down. The boy. Luo tua bale, a thing else of your Pinashenia, Arbizagama, Aklun. Akal, Afalata, Bilun, Mino Masinza Jabula. Do a Mino go Mino, Machono Tajabula, the boga. A thing else with a combo net yard in a sea bowl in a taincho Tajabula. I know taincho chingo Akal look on together. A thing else she did Ludenga, taincho dead. Low nine abo, low chin abo. Time low. Balamole, Macone Yamolo. Lewis Sandar of shit. Eddie no Yechini daga, Loka and Lepamu Yandial Lu Adevia. Yene Churia Bartile Baratia Jaro Baratia Simian Jaro, Adaga Ata seed. Copy. That's why you come out on any Chowny Tare. Chownet Bepama be like Chow Jawa Winche we twitching to it. Duma, we are Tratale Bama Matale Meshibu, Chownari large in the Lula Sapachi Bama Pachin Tuala Sui. Eddie Chow New Tamala, Kamiachino Tarbiwo, Dama Mohoye. General Sika Shide, which we are me twitching Twayame, Sarajin Same, 8 AM, Sabarajin Payame, Balu Chowmu Tamale. And it meji Badatiago Yame, Chin Chapare, Chin Chobare, so that pure need secularism, they tea le meji. Trori Tare Tegruri Utachiji. Two chain do. Sika ni Tamatare. Batching, through Lugine point to it. Come Paulo Meabu, every secularism, Nangani Matwachi. The a low yame, Baranai, a low bay. Titi Chacha, Yanti Chara, minute second. A Chichi Mata lay me any second minute my Yanti Chabia. Elmuri teacher Biro. Elmucha Kamacho pay out have a problem. Sika she the Chaume Tama or anything my purely. Whom a Lurla, Kalipo, my Papa don't call him a people. Tajin a Talu Yaragano, ancient Tajin, ancient Tala, Peter to Jason, Nileson, like my prota, Paying Bianco. I was over, the John Debbie Ba Joshima le. Boa go Nora Veshima, Ba Joshi. Who also Chile Sika Shide. Tuara Lara Chile Sape Tena. Yene Bada Tana Sureya, Islam Tana Roa. To be shoot out Bauzo, Jingeli Sune Pozanama. Pechine Wayame Yachine Toyam, oh Tamara Ocho Deti. Dari Alo, Simi Ubri de Piata Bitara. WBدا سبغة الله ومن أحسن من الله سبغة ونحن له عابدون الله يشهدا هذا إياجي الله سنشهد هذا إياجي أي ياتبو بلا بارا باشي يوما دا الله شابي هذا لوري سيمي موبو يعني جنوروا أتويغا بياونواره ناو تايغا نتهي لايده ناو تايغا تولو چنه policy تولو چنه بالي سيبواي زيكوات كو پاندي چنه توا بالي لوري A mew shep where Lily Kaisarima, Nim Mombiro, Lure, D, a sow yawny Naukube, light biro, a sata, a wood sa, a toe sounding, a tiny tet low, Jew, Pip biro, any law by your message, the tear be like Madale, 2 years Siboye, Nauta Bapimale, Shao Ari Kaulame, update the latest day look on it, and now so borego, Bobby young cha name, I lo ponza mule, low be like dog. Lure Matamatu, a tweak or yale, Jaitania. Jonia Apit Dolago, a tweak or Apit Dolago. Edima, a hand a piece zo a Yakabaima. A two be now dying out of Yakuya, now dying Lomo, the Kabalo, Yellow Meow. Eddie, a hand a piece zoya bales Islam area.
Islam ပဲဒါသူတို့ကိုယ်တိုင်ဝန်ခံတယ်အင်္ဂလန်မှာတမိုင်းမှာရှိတဲ့ဝင်ကြီးတယောက်ကဘာပြောလဲဆိုကျွန်တော်တို့ Islam ဆိုတဲ့အရာကြီးတစ်ခုကသူ့ရဲ့ပြီးပြည့်စုံမှုနဲ့တကွတဘောကပြီးပြည့်စုံမှုဆိုပါလေအိုးကျင်ငယ်စွန့်တာတွေစပြီးတမရအထိအဲ့ဒီ system ကြီးတစ်ခုလုံးကအကောင့်တွေပေါ်နေသူရဲ့ကျွန်တော်တို့ရဲ့စီးမြင်းတွေကျွန်တော်အကောင့်တွေပေါ်ခြင်းတဲ့နိုင်ငံရေးစီးပွားရေးအကောင့်တွေပေါ်နိုင်မှာမဟုတ်ဘူးသူသိတယ်ဗျအဲ့ဒီကျွန်တော်အနေနဲ့တော့မကြားဘူးပါဘူးတိတ်ပြီးတော့ဘယ်လိုပုံစံရောင်းဝယ်တာတော့မပိုင်ဘူးဟေ့ဥပမာဖြစ်အများကြီးမကြည့်နဲ့တရားတော်မှာသွားမယ်ဗျာဥပမာငါးကန်တကန်ကိုသွားလိုက်မယ်ဒီငါးထဲမှာဒီကန်ထဲမှာငါးအကောင်1000လောက်ရှိနိုင်တယ်အဲ့ဒါကိုကျွန်တော်ရောင်းမယ်သဘောပြောလိုက်မယ်ကန်ကိုလီလံဆွဲတာမဟုတ်ဘူးနော်ကန်ထဲမှာရှိတဲ့မရေမတွက်အတိအကျမတိတဲ့ငါးကိုရောင်းလိုက်မယ်ရောင်းတယ်ဆိုရင်အစ္စလာမ်ကဘာပြောလဲအဲ့ဒီရောင်းဝယ်မှုမှာဘိုင်အူလ်ဂါရာလို့ခေါ်တယ်အတိအကျမရှိတဲ့အရာဘာလို့လဲအဲ့ဒီအရာကရောင်းတဲ့လူအတွက်လည်းအရှုံးဖြစ်သွားနိုင်တယ်လို့ဝယ်တဲ့လူအတွက်လည်းအရှုံးဖြစ်နိုင်တယ်လှဲ့ဖြားတဲ့ရောင်းဝယ်ဖောက်ကားမှုတဘောကရောင်းတဲ့လူကရောင်းလိုက်တယ်ဗျခဏနေ तू ထင်တာထက်ပိုများနေမလို့လုပ်မယ်ဝယ်တဲ့လူကလည်း तू ထင်တာထက်နဲသွားရင်အဲ့ဒီလူမျိုးပေါ်မှာဒါကိုမလောက်ခိုင်းဘူးသို့တော့ကျွန်တော်ပတ်ဝန်းကျင်မှာတခြားတော့ကျွန်တော်ရဲ့လေ့လာမှုအရာပေါ့လေဘာသာတရားတွေကဒါကိုမပိုင်ပါဘူးမလုပ်ရပါဘူးလို့အမိန့်တော့ကျွန်တော်မတွေ့ဘူးဒါကြောင့်မို့လို့အစ္စလာမ်ရဲ့ဓမ္မတက်ဆိုတဲ့အခန်းကဏ္ဍဟာဘာသာတရားမချစ်တဲ့လူတွေအတွက်မျက်စိနောက်စရာကြီးတစ်ခုဖြစ်သွားတယ်ဟာတစ်ချိန်လုံးသူတို့ကကွာဒါပဲပေးနေတာပဲဖတ်သွားပဲပေးနေတာအစ္စလာမ်ကခြေလိုင်းတိုင်းမှာလမ်းညွန်ပေးထားတာလေဘာဖြစ်လို့လမ်းညွန်တာလဲမာရွာမှာဆိုလို့ချစ်လို့တကယ်တမ်းကချစ်လို့ဗျမာရွာမှာဆိုလို့နစ်နာမှာဆိုလို့ကုရ်အာန်ထဲမှာဘယ်လောက်ထိပါလဲဆိုရင်ငွေကြေးတွေတတ်မှတ်တဲ့နေရာမှာဂတိပရိညင်လုံးတဲ့စာချုပ်တွေလုံးတဲ့တက်သေးတွေထားတဲ့ငွေကြေးတောင်မှပါလဲအထိခိုက်မခံစေချင်လို့လေယနေ့ပတ်ဝန်းကျင်မှာအများကြီးပဲဘဒူချီးပေးရဲလဲသိန်း9သိန်းလောက်ကိုဒီတိုင်းပဲလက်လွတ်စွဲအမလေးဘယ်သူမှမချီးဘူးကျွန်တော်လည်းမချီးပေးရဲဘူးဘယ်တော့ပဲရင်းနှီးနေပါစေဟုတ်တယ်မလား9သိန်းလောက်ဆိုရင်တော့လာကျွန်တော်တို့ကတက်တေတစ်ခုခုတော့လှုပ်ထားလိုက်မယ်အာမခံတစ်ခုခုတော့ထားလိုက်ခင်ဗျာကျွန်တော်တို့စဉ်းစားတယ်တရားတော်ကငကူကလေးကပြောပြီးသားတေချာစာချုပ်စာတမ်းနဲ့လုပ်ပါတဘောအဲ့ဒီမှာကျွန်တော်တို့ဒီအစ္စလာမ်ကအခုလိုစိတ်ရောကိုယ်ပါသာသနာကိုလိုက်နာဖို့အတွက်ဒါကအစ္စလာမ်ကတိုက်တွန်းထားတာဖြစ်တယ်ယနေ့ပတ်ဝန်းကျင်မှာလည်းပဲတဖြည်းဖြည်းနဲ့ဘာသာတရားတွေကိုတိုက်ခိုက်မှုတွေများလာတဲ့ခါမှာဘာသာတရားရဲ့အခုလိုမျိုးဝိညာဉ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတန့်စင်မှုဖြူစင်အောင်ပြုလုပ်ခြင်းဆိုတဲ့အခန်းကဏ္ဍသဆောင်ဝတ်ဆိုပြီးကျွန်တော်တို့ကအမိပေးလိုက်တာပေါ့လေအဲ့ဒီအမိကြောင့်မလို့တချို့တွေအရာမဲ့တောင်လှသွားတာကြီးလည်းရှိတယ်တကယ်တော့လှသွားတယ်ဆိုတဲ့အရာလည်းပဲမှန်ပါတယ်သဆောင်ဝတ်လို့ခေါင်းစဉ်တက်ပြီးတော့လှုပ်ရှားတဲ့လူတွေလည်းရှိတယ်အခုခေတ်မှာလည်းရှိတယ်ဒါကုံပြောလိုက်တာအဲ့ဒီလိုပဲအဓိကနဲ့တာမညကိုမကွဲပဲနဲ့သူဟာအဓိကကိုတာမညလို့မတတ်မှတ်လိုက်တယ်တာမညကိုအဓိကလို့တတ်မှတ်ပြီးတော့ဗာလဲလှုပ်ချင်တယ်လို့လှုပ်ပစ်လိုက်တဲ့ပုံမှာလူတွေကကြောက်သွားတာတွေတွေ့ရကြောက်သွားတယ်ဒါပေမဲ့အဲ့ဒီအောင်လည်းကြောက်ပါတယ်ငါတို့မလုပ်ဘူးဆိုတဲ့လူအတွက်ကလည်းပဲခင်ဗျာစဉ်းစားကြည့်စီးပွားရေးမှာလူလိမ်လူညာဒီလောက်ပေါ်နေတာပဲအဲ့ဒါနဲ့ဟာဒီစီးပွားရေးမှာလူလိမ်ပေါ်လို့ငါစီးပွားရေးမလုပ်ပဲဒီတိုင်းပဲနေတော့မယ်ဘယ်သူမှမလုပ်ဘူးလုပ်ပြရတာဗောလူဘွားရဲ့ရှင်တာမှုအတွက်လိုအပ်တယ်လေလူလိမ်နေဘယ်လိုမျိုးလူတွေလဲတေချာလေးတိတဲ့နားလဲလူတွေမေးမြန်းပြီးတော့ကျွန်တော်တို့ကဗာလဲရှောင်ရှားပြီးတော့အမျက်အစွန်းရအောင်လုပ်ရတာပဲထိုနည်း၎င်းပဲလောကရဲ့ခိတ္တခဏနေထိုင်တဲ့နေရာအတွက်အကျိုးစီးပွားအတွက်ခင်ဗျာဒီလိုအသွေးလေးရှိပြီးစူးစမ်းနိုင်တယ်ဆိုရင်နဘဝနထာနာအတွက်လောကမှာလည်းပဲခင်ဗျာတကယ်ကိုတန်ဖိုးမဖြတ်နိုင်တဲ့စီးစိမ်ယေဒနာကြီးခင်ဗျာရသွားလိမ့်မယ်လောကရဲ့စိတ်အေးချမ်းသာမှုအစစ်ကအဲ့ဒီမှာပဲရှိတာလူကစစ်မှန်တဲ့လူဖြစ်ဖို့အတွက်ဟာဒီတလမ်းပဲရှိတယ်ပြုတ်ပြင်ဖို့အတွက်စိတ်ရောကိုယ်ပါပြုတ်ပြင်ဖို့အတွက်ဟာခင်ဗျာဒီကအတွေ့အကြုံတွေရလဲဒါတွေတွေ့မြင်နေရတယ်အဲ့ဒီတော့နောက်တမလွန်ဘွားမှာတော့ဘာပြောလို့ကောင်းမလဲအဲ့ဒီပေါ်မှာမိတ်ဆွေပေါင်းတို့ခင်ဗျာသဆောင်ဝတ်ဆိုတဲ့အခန်းကဏ္ဍဟာလူသားတိုင်းဘဝရှင်တန်ရာအတွက်လိုအပ်ချက်ဖြစ်ပါတယ်အထူးသဖြင့်အစ္စလာမ်ဘာသာဝင်တွေအတွက်ဟာဒါတွေဟာအလုတ်ရက်တိုင်းရဲ့အသက်သွေးကြောကြီးတစ်ခုဖြစ်တယ်အသက်သွေးကြောပါလေikhlas လို့ခေါ်ရတယ်အလ္လာဟ်ရှင်နှစ်သက်ဖို့အတွက်ဆိုတဲ့စိတ်ထားဖြူစင်မှုဒီစိတ်ထားဖြူစင်မှုမရှိသေး၍မပါသေး၍ကာလပတ်လုံးကျွန်တော်တို့ရဲ့ဘယ်လောက်ရက်ကမှဒါသိချင်းလက်ခံမှာမဟုတ်ဘူးဖြစ်တယ်အဲ့ဒီစိတ်ထားဖြူစင်မှုကိုမွေးမြူဖို့အတွက်ဟာဆရာသမားတွေနဲ့ချင်းကပ်ပါတကယ်ကို
မိမိကိုယ်လည်းပြုပြင်ပြီးတော့ပြုပြင်မှုရယူထားတဲ့အခွင့်ရထားတဲ့ဆရာသမားတွေနဲ့ချင်းကပ်တင်ယူအဲ့ဒီဆရာသမားတွေကနီးလန်းတွေပြပေးလိမ့်မယ်အဲ့ဒီဆရာသမားတွေကတော့ဘာမှတော့အပြောင်းလဲမလုပ်ပေးနိုင်ဘူးသို့တော့နီးလန်းလေးတွေတော့သူတို့ပြပေးမယ်ဘယ်လိုပုံစံတွားလာရတယ်အဲ့ဒီဆရာသမားတွေကတကယ်ပဲအလှထံကနေတကယ်ကိုချိတ်ဆက်မှုလေးတွေရရှိထားတယ်သူတို့ရဲ့နေထိုင်မှုကျင့်ကြံမှုလေးတွေရဲ့အပေါ်မှာအလ္လာဟ်ဘက်ကနေရဟမတ်တွေရရှိထားတဲ့ပေါ်မှာအဲ့ဒီရဲ့ရဟမတ်ရဲ့ဂုဏရဲ့တံပြန်မှုဟာဆိုရင်လည်းပဲချိတ်ဆက်ထားတဲ့လူတွေပေါ်မှာလည်းရရှိမှာပေါ့လေအင်ရှာအလ္လာဟ်အဲ့လိုပုံစံမျိုးနဲ့ဆရာသမားတွေရဲ့ညွှန်ကြားချက်ကိုလည်းလိုက်နာမယ်ဆရာသမားတွေနဲ့ချင်းကပ်ပြီးအင်ရှာအလ္လာဟ်သင်ယူမယ်ဆိုရင်ခုနကပြောတဲ့ကျွန်တော်တို့အစ္စလာမ်တာနာတော်ကြီးတစ်ခုလုံးကိုလိုက်နာတဲ့နေရာမှာလဲလိုက်နာလို့စိတ်ဖြစ်ုံတင်မကပဲနဲ့လုံးဝကိုအသက်ပါတဲ့လိုက်နာမျိုးပြုလုပ်နိုင်မှာဖြစ်တယ်အလ္လာဟ်ရှင်ကျွန်တော်တို့တွေအားလုံးကိုလက်တွေ့ကျင့်သုံးနိုင်တဲ့ဆိုတာချင်းပေးသနာတော်မူပါစေဘုမာအလိုက်နိုင်လမ်းပါလား